ကျွန်တော်တို့ယုံကြည်ကြည့်တဲ့ခရစ်တော်ကတော့အဲ့လိုကျွန်တော်ခရစ်တော်ကတော့သူ့အားဖြင့်လူတွေပုတ်ပြတ်သွားတယ်သူ့အားဖြင့်လူတွေပို့ပြီးတော့မှလူတော်နဲ့ညာနေသွားကြတယ်ဆိုတဲ့အရာမျိုးပေါ်ပဲခရစ်တော်ဘယ်လိုတက်ရှင်လဲဆိုတဲ့အကြောင်းကျွန်တော်တို့အသက်တာအားဖြင့်ဘုရားတရားကိုပြောပြရတော့ခရစ်တော်အားလို့ရှိရယ်ဆိုတဲ့အကြောင်းကျွန်တော်တို့ကိုယ်တော်တို့ချီးမွမ်းရအောင်ဘုရား